ပြည်သူ့ကာကွယ်ရေးတပ်မတော် PDF ရဲ့ပထမဆုံးအပတ်စဉ်ကရာနဲ့ချီတဲ့လူငယ်တွေကိုစစ်ပညာသင်ပေးခဲ့သူဟာစစ်တပ်ကတူဗလောင်းတင်တဲ့အပတ်စဉ်62ကဒုဗိုလ်ဟိန်းထက်စောဖြစ်ပါတယ်။အာနာသိမ့်ပြီးနလားကျော်အကြာမှာစီဒီအန်ဝင်လာခဲ့တဲ့ကိုဟိန်းထက်စောဟာ PDF တပ်ဖွဲ့ဝင်တွေကိုစစ်ပညာသင်ပေးခဲ့တဲ့နီးပြားတူဦးဖြစ်တယ်လို့လက်ရှိမှာလည်းအမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့ကုတ်ကဲမှုအောက်မှာရှိတဲ့နဂနီစစ်ကြောင်းမှာတက်ခွဲမှုအဖြစ်တာဝန်ယူထားပါတယ်။ထောင်ထဲချီတဲ့ CDM စစ်သားတွေထဲမှာအ ਨੇ စုကသာလက်နက်ကင်လမ်းစဉ်ကိုပြန်ရွေးကြပြီးမဲ့အဲ့ဒီအ ਨੇ စုထဲမှာအသက်20ကျော်အရွယ်ကိုဟိန်းထက်စောလည်းပါဝင်တာပါ။အရာရှိဖြစ်ခါသားမှာ CDM လုတ်ခဲ့တဲ့အပြင်စစ်ကောင်စီတက်ကိုပြန်တိုက်ခိုက်ဖို့အထိသူဆုံးဖြတ်လိုက်တာဘာကြောင့်မှလဲ။ဒီအကြောင်းတွေအပါအဝင်သူကိုရစ်ကျင်ဆိုင်ခဲ့ရတဲ့စစ်တက္ကသိုလ်ရဲ့ကြီးနိုင်ငယ်ချင်းအနိုင်ကျင့်ဗိုလ်ချုပ်မှုတွေအကြောင်းကိုမြန်မာနောင်းကဆက်သွယ်မေးမြန်းထားပါရယ်ခင်ဗျာကိုဟိန်းမင်္ဂလာပါခင်ဗျာဟုတ်ကဲ့မင်္ဂလာပါဘူးပထမဆုံးလေကိုဟိန်းအကြောင်းမိတ်ဆက်ပေးပါအောင်ခင်ဗျာအဲနာမည်ပြည့်စုံကျွန်တော်ဟိန်းသက်စောဒုဗိုလ်ဟိန်းသက်စောဟောကြီးအဲ9696ဒုဗိုလ်ဟိန်းသက်စောအာနာမသိန်းခင်ပေါ့အာနာမသိန်းခင်2020ဒီဇင်ဘာမှာကျွန်တော်တို့ကြောင်းစင်ဒီဇင်ဘာ9ရက်နေ့မှာကျွန်တော်တို့ကြောင်းစင်သွားတဲ့အပတ်စဉ်ပေါ့နောက်ဆုံးစင်သွားတဲ့အပတ်စဉ်တော်တော်များများတော့ကိုဗစ်အိမ်တွေကိုခေါ်တယ်62ကိုအဲ့ဒီအပတ်စဉ်မှာကျွန်တော်ဆင်းတယ်ဆင်းပြီးတော့မှကျွန်တော်ကဒီရခိုင်ပြည်နယ်စစ်တွေမျိုးမှာရှိတယ်ခလာရနှစ်သုံးတင်မှာတာဝန်ထမ်းဆောင်တယ်စစ်တွေကိုရတော့ကျွန်တော်တက်မှာကဟိုတက်စုမူးဘွားပေါ့တက်စုမူးဘွားနဲ့ပဲနှစ်လပဲနေခဲ့ရပြီးတော့မှဒီအာနာသိန်းဖြစ်စဉ်နဲ့ဖြစ်လာတဲ့အတွက်ကြောင့်ကျွန်တော်လည်းဒီစိတ်မပါတော့ဘူးလေစိတ်မပါတော့အဲ့အကြောင်းကိုကျွန်တော်တခါလေဒီဘက်ကိုတခါလေအစီအစဉ်ပလန်ချပြီးတော့အစီအစဉ်ချပြီးတော့ဒီစေးပါကျွန်တော်လာတော့အစောကြီးဆိုဟုတ်ကဲ့ကိုအစောကြီးဆိုတာဘယ်နှလပိုင်းလောက်လဲခင်ဗျာဟုတ်ပါ2021ခုနှစ်ဟာဧပြီ7ကိုဟင်းရဒါဆိုလို့ရှိရင်ကြောင်းဆင်းပြီးတော့တခါလေနှလလောက်ပဲကြာတာပေါ့လीနော်အရာရှိဖြစ်ခါသားမှာပဲဒီလိုလပိုင်းအတွင်းမှာပဲ CDN လုတ်ဖို့ဘာကြောင့်ဆုံးဖြတ်လိုက်တာလဲခင်ဗျာဒီလိုမျိုးကြီးစစ်တပ်ကနိုင်ငံရေးတွေဝင်ပါနေရကြီးကငူတဲ့တိတ်လဲသဘောကြတာမဟုတ်ဘူးပထမအဆုံးကျွန်တော် CDN လုတ်ဖို့ဆုံးဖြတ်လိုက်တာကဒီတော့နေပြည်တော်မှာဆန္ဒပြတဲ့အချိန်ပေါ့နေပြည်တော်မှာဆန္ဒပြတဲ့အချိန်မှာညိုဟာညီမလေးများတက်တက်ခိုင်ဟိုမတရားသဖြင့်အဲ့လိုမျိုးအလကားဟိုဟလာလက်ထဲမှာတော့ဘာမှမပါတယ်တနက်လည်းမပါဘူးဘာမှလည်းမပါတယ်ကို့တာကိုညင်းညက်စွာဆန္ဒပြနေတဲ့သူအလကားကြီးနဲ့ဟလာ MA13 နဲ့ရဲရနေပြီးတော့ပြတ်တက်ပလိုက်တဲ့ကောင်မလေး19နှစ်ပဲရှိတယ်ကျွန်တော်ထောက်ငယ်သေးတယ်အဲ့လိုကြောင့်အဆင်မပြေတော့ကို့ရှင်မှာမတရားတာလုပ်လာတော့ဒီအဖွဲ့စည်းတမ်းမှာမနေချင်တော့တာနဲ့အဲ့ဒါလည်းထွက်လာကိုဟင်းအဲ့ဒီစစ်တပ်ကတူ၄နှစ်ပြီးတော့ဒီဘက်မှာအရာရှိဖြစ်ခါသားလပိုင်းပေါ့နော်ဒီစစ်တပ်ထဲမှာနေခဲ့တဲ့ကာလအတွင်းမှာကိုနဲ့တဟဇာတာမဖြစ်တဲ့ကိစ္စတွေပေါ့လေဥပမာအဖြစ်ဒီလိုကြီးနိုင်ငယ်ချင်းလှုပ်တာတွေအထက်ကနေပြီးတော့ခေါင်းမုံဖြတ်တာတွေစသဖြင့်ဟိုကြုံရတဲ့အခြေအနေတွေဟိုဘာတွေများရှိလဲခင်ဗျကျွန်တော်ဆိုရင်ဒီဘူလောင်းဘွာလုံးကခံရတာပဲထိုးလည်းခံရတယ်ဒီရိုက်လည်းခံရတယ်ကျွန်တော်ကလည်းကြာတယ်ကျွန်တော်မလုပ်ဘူးဆိုတာကျွန်တော်မနက်တော့ပြောမှာကျွန်တော်တခါလို့ဘူးလေအဲ့နောက်ပဲကျွန်တော်မလုပ်တော့အဲ့ဒီ system ကြီးလည်းမကြိုက်ဘူးဗျာဟိုကြီးနိုင်ငံကြီးပေါ့တင်းတန်းကြောင်းတိုင်းမှာအကုန်ရှိတယ်တက္ကသိုလ်ကပြီးတော့ယာကြီးကြီးတွေကကြိုက်တာလုပ်လို့ရတယ်ဗျာသူ့အမိန့်တိုင်းဆိုပြီးတော့ဟာလာဟိုအခြားဆင်းတောက်ထပြီးတော့ထခိုင်းပြီးတော့သူ့လာလာပြီးပိုက်ရဆိုလည်းဘာမှမဖြစ်ဘူးကျွန်တော်တို့စစ်တက္ကသိုလ်ကတရားဟိုဗိုလ်ချုပ်အခုနဘခဟိုတိုင်မူဗိုလ်ချုပ်ထင်လက်ဦးတော်တော့အကြောင်းပေါ့အဲ့တော့ကျွန်တော်တို့ဆေးပြကျင့်နေတဲ့အချိန်မှာအတန်ကျက်ဆက်လေးနည်းနည်းလေးအဲ့ကအချားဆင်းဟိုဆရာကြီးကအတန်ကျက်ဆက်လေးနည်းနည်းလေးဟိုဟာပြဿနာဖြစ်သွားတာအဲ့ဒါကိုကျွန်တော်တို့အားလုံးရဲ့အရှိမလူတွေအများကြီးပဲအရှိမလည်းအော်ဆဲပြီးတော့မှဟိုကျွန်တော်ရိုင်းရင်တော့ခွင့်လို့သားဘာလို့မှတက်ကြက်ကြီးပါရိုက်ပြလိုက်မယ်ဆိုပြီးတော့အဲ့လိုမျိုးပြီးတော့ရုံရင်းကျန်းတဲ့တဲ့စကားတွေပေါ့နော်ကျွန်တော်တို့လူတွေအားလုံးရဲ့အရှိမပေါ့အဲ့လိုမျိုးလူတရားကိုအဲ့လိုမျိုးကြီးပြောရဆိုတော့သူ့ရဲ့ဒီမန်တယ်ဘိုင်းမှာဘယ်လောက်ကြီးစိတ်ထိခိုက်သွားမလဲဆိုတော့အဲ့လိုမျိုးကြီးစနစ်လေးတော့လုံးဝမကြိုက်ဘူးနောက်တစ်ခါဒီရခိုင်မှာဖြစ်ခဲ့တဲ့ရိုဟင်ဂျာအရေးခင်းနဲ့ပတ်သက်ပြီးတော့ကိုဟိမမီလိုက်ဘူးပေါ့လေဒါပေမဲ့လည်းကြောင်းဆင်းပြီးတော့အဲ့ရခိုင်မှာလအနေငယ်လောက်တောင်းဝင်ကြခဲ့တာဆိုတော့အဲ့ဒီအဖြစ်အပျက်တွေနဲ့ပတ်သက်ပြီးတော့ဘာတွေများကြားသိခဲ့ရတာများရှိလဲခင်ဗျရခိုင်မှာဖြစ်တဲ့အဲ့ဒီဂျီနိုဆိုက်ဖေးဆောက်ကျွန်တော်မီတော့မမီဘူးဒါပေမဲ့ကျွန်တော်တက်ကအချားဆင်းဆရာကြီးနဲ့စကားပြောကြည့်တော့ဆရာကြီးတို့အတော့ဘလို့လဲလို့အချိန်လေးလို့ဆရာကြီးတို့အချိန်လေးဘလို့တော့ဆိုတော့သူတို့ကသူ့အထက်ကအမိန်ပေးရတယ်ကြည်အကုန်ချပေးရတယ်မဲမဲမိနာနဲ့အကုန်ပြေးတဲ့ဖလီတဲ့ထွက်လာတဲ့လူမှန်ဗျအကုန်ပြေးဆိုမင်းအဲဟိုအချမ်းမဲ့သမားမှန်တိလို့လားလို့မသိလို့မဲမဲပြေးနာအကုန်ပြေးတယ်
อ๋อไอ้ตัวเขมรู้กูยังไม่สาวแล้วตัวเมียโอ้เขมรู้ตาตุ้มไปป่านตัวลงตัวเนี่ยกูยังสาวมาตีอยู่เจ็ดตัวกองน่ะไปเลยเมียอยู่ไปเลยอ่าเขมรปีละเพราะเรากงมาเลยจ้ะมันก้าวทองเงินนั้นเราสิตุ๊ดเดียวเดี๋ยวไปสั่นนั่นกูได้ไหมอะไรมีเปลี่ยนเยอะเปล่าเส้นไม่ปีละที่พวกที่จะพายุลงวะเนาะเส้นได้มีแข็งอยู่จำไม่พอดีแล้วลูกโอเคสรุปกูเห็นอ่ะกูเลชิมาบอกเลยเนาะที่ตอนนี้ตัวเบลูขังกันนานี่ป่าวันนี้แล้วเขมยะเราตองไม้มาบ่สิจองนี่สิบ่สิจองนี่เดี๋ยวมาตะจองผิดเลยจุนนักการีสิจองมานักการีสิจองไอ้ตะควยมุเดียวอ๋อกูเห็นด้วยนักการีสิจองอ่ะที่ NUG ออกกันนี่พี่รอมากูเกมูออกกันนี่พี่รอตัวได้ PDF ด้วยล่ะเอาเดี๋ยวเดี๋ยวจุนเรา NUG ออกกันที่กาวายมุจีฐานะออกกันที่ PDF ด้วยโอเคกูเห็นกูสรุปเช่นเนาะด่ากูเห็นโน่ลูด่าตั้มรอดาริยาสิตาริยาซีดีเอ็นลูกจ๋าท่องแน่ชีวิตรอชีเลยแต่แม้โหอเมียสู้อ่ะรอด่าเล่นนักไก่แลนซินโอเปลี่ยนพี่รอมามาย้วยจ๋าอ๋อแต่แม้ไอ้แท้มาอเนซุผิดแต่กูเห็นอ่ะจ๋ารอด่าเล่นนักไก่แลนซินโอโหบ้าจ้องย้วยไล่ด่าแล้วเค้าเนี่ยโหเบยาริยาอ๋อดิโลမျိုးสึกกองซีโอเปลี่ยนไต่โหต้นปุ๊กเกราโหลပြောလို့ရမှာလားต้นปุ๊กเกราဆိုဒီရောက်มาปูပြီးဖြစ်လာဘူးဒီရောက်มาမျိုးတွေမှာဆန္ဒပြတဲ့သူတွေငါကကာကြီးတို့ထုတ်ကန်ပြီးတော့ဒီဘက်ကိုနေရမရှိလို့ထွက်ပြေးတင်းချောင်းလာတဲ့အဖွဲ့ကြီးပေါ့အဲ့ဒီအဖွဲ့ကြီးကတော့ဒီမှာစစ်တင်နန်းလာတက်ကြတာတက်ကြတဲ့အချိန်မှာကျွန်တော်ကအဲ့မှာအထက်ရာရှိရဟိုပါဖြစ်လို့တောင်းပြီးတော့ကျွန်တော်ကသင်တန်းမှုဖြစ်တယ်အဲ့မှာကျွန်တော်ကအဲ့မှာအပစင်တစ်ဆိုပြီးတော့ဆက်ဆာချင်းဟိုထွက်လာတယ်အဲ့အဲ့မှာသင်တန်းအဲ့မှာသူတို့ရောက်တရားဝင်းကျင်ပေါ့အဲ့သူတို့သင်တန်းပေးတယ်သူတို့နဲ့ကြာရင်းနှီးလာတဲ့အချိန်မှာသူတို့ရဲ့ဘွားတွေကိုတပြေးနဲ့စာနာတာသူတို့မှညာတိုင်းအိတ်မရအောင်အစိုးသူဆိုရင်အိတ်မရအောင်သူမိသားစုသူဟိုဇနီးနဲ့ကလေးတို့ပါလို့ဟိုစိုးရင်နဲ့တောကရင်နဲ့အိတ်မရတဲ့လူတွေလည်းရှိတယ်အဲ့လိုမျိုးတွေပေါ့မြင်တွေ့လာရမတရားမှုရဲ့ဖိနှိပ်တံကြောင့်ခံစားနေရတဲ့ဖိနှိပ်ခံဘွားတွေကိုညဝါထင်တွေ့လာတဲ့အခါကျတော့ဟိုကိုဘွားကြီးကိုလည်းဟိုမတနာတော့ကိုကူကျိုးတော့လည်းဘာမှမလုပ်ချင်တော့ဟိုအဲ့လိုမျိုးတွေပေါ့ဟိုငါတက်ကဘာမှအဲ့လိုဒီဝမ်းဖြစ်ဘူးတန်တန်မာမာပဲအဲသူတို့တွေရက်တည်ပေးရမယ်ဆိုရင်စိတ်ကတဖြည်းဖြည်းနဲ့ပေါ်လာတာဒါပါပဲအဲ့လိုဒီအဲ့လိုပါပဲဟုတ်ကိုဟင်းတို့ရဲ့ငကနီစစ်ကြောင်းကဒီစေးလှုပ်ရှားမှုနဲ့ပတ်သက်လို့ရောဘာတွေများလှုပ်ဆောင်နေတာရှိလဲခင်ဗျအဲ့ကျွန်တော်တို့ဒီစေးလှုပ်ရှားမှုဆိုရင်ကိုဘလောက်ကိုသဘောနဲ့ကိုဟိုလုံးလုံးမရတဲ့အကန့်နေလည်းရှိပေါ့နော်အဲ့ခါကျတော့ကျွန်တော်တို့ကဒီကနေမိခံ KNL လေးအဖွဲ့နဲ့ပေါင်းပြီးတော့ပဲကျွန်တော်တို့အများနဲ့သွားတယ်လာတယ်ဟိုတိုက်ဝဲဥမာတိုက်ဝဲဖော်ဆောင်မှဆိုလဲသူတို့နဲ့ပဲသွားလိုက်လာလိုက်ပဲအချင်းပြောင်းအများလုံနေတာပေါ့ဒါပေမဲ့တည်င်းထုတ်ပြန်မှုကမရှိဘူးနောက်တစ်ခုကကျတော့ဒီငကနီစစ်ကြောင်းအနေနဲ့ပေါ့လေဟိုတပ်ဖွဲ့ဝင်အင်အားအတိအကျမပြောနိုင်အောင်မှအဲဆယ်ကနန်းလားရာကနန်းလားစသဖြင့်ပေါ့နော်အင်အားဘယ်လောက်လောက်ရှိတယ်လို့ပြောလို့ရမလဲခင်ဗျပြန်ဒီလက်နက်ခဲရန်ပေါ့နောက်တစ်ခါဒီလက်နက်ခဲရန်နဲ့ပတ်သက်လို့ရောဟိုကိုပိုင်းနေရှိလားဒါမှမဟုတ်ပဲတိုက်ပွဲဝင်တဲ့အခါကျရင်ဒီအဲကင်မျိုးသားလူမျိုးရေးတက် KNL ရဲ့အထောက်ပံ့နဲ့သွားရတာမျိုးလားစသဖြင့်အဲ့ဒါလေးနည်းနည်းရှင်းပြပါအောင်ခင်ဗျအင်းကတော့ဟိုဒီစစ်ကြောင်းနေခြားစီအောင်နေရှင်းမယ်ဆိုရင်တော့ဟိုအလေလက်တန်းစားတော့ပေါ့ဒီလက်နက်ပိုင်းတွေကတော့ဟိုအချင်းချင်းမိခိုးပြီးတော့မှအချင်းချင်းဖိမကူညီပြီးတုံးဆွဲနေရပဲတကယ်ကတော့ချားတော့မရှိပါဘူးဒီလက်နဲ့ပါအကျန်းကြီးပြည့်စုံနေရတော့မရှိဘူးပေါ့ပြောမှဆိုရင်ဟိုဆင်းရဲတဲ့စကြောင်းရဲ့မှာပါဟုတ်ကဲ့ကွင်းအခုလက်ရှိအခြေအနေမှာတော့လေကျွန်တော်တို့သိရသလောက်ဆိုရင်ဒီကိုဟိန်းတို့အပတ်စဉ်60နှစ်ဆင်းပြီးတော့ဒါနလအကြာမှာပဲဒါအာနာတိန်သွားတယ်အဲ့ဒီရဲ့နောက်နှစ်ပေါ့နော်ဒီနှစ်နှစ်လောက်အတွင်းမှာဒီစစ်တပ်သူကတတ်မှတ်သူမရှိတဲ့လောက်ကိုရှားနေပြီလို့ကျွန်တော်တို့သိရတယ်လေဆိုတော့လုံးဝမရှိတာတော့မဟုတ်ဘူးအဲဒီတက်မိသားစုအတိုင်းဝိုင်းတို့တက်တဲ့နီးစပ်တဲ့အဲတက်ထောက်ခံတဲ့အတိုင်းဝိုင်းတို့စသဖြင့်တော့အ ਨੇ စုလောက်ပဲသူတို့သားသမီးအ ਨੇ စုလောက်ပဲရှိတာပေါ့လေဆိုတော့ဒီလိုအချိန်ဒီလိုကာလမျိုးမှာအဲစစ်တပ်သူတက်နေတဲ့သူတွေတက်မှတ်သူတွေကိုဟိုကိုင်းပါများပြောချင်းလားခင်ဗျာဟုတ်ကဲ့မိုက်တွင်းတူးချင်းတော့တော့တက်ပေါ့ဥမာပင်မဆင်းရဲခံပြီးတော့ဒုက္ခသွားခံရမှာအကျေရုပ်အကြာနဲ့အတူတူပဲဟိုမှာအထိုးကြိတ်ခံပြီးတော့သွားခံရမှာလက်ကနေကိုထမင်းကိုစားပြီးတော့နော်သူသွားတက်ရှင်တက်ဖို့ဒီကလေးမင်းတင်းနေဆင်းနိုင်တော့ငောင်းနဲ့တွေ့မှာပဲလို့နော်သွားတော့မတက်ကြပါဘူးကွာမင်းတို့ကိုတော့ကိုဟလာနှမျိုးနဲ့မသွားမပြောမတက်ကြနဲ့လို့နော်
ဟုတ်ကဲ့ကိုဟင်ကူလို့ပြည့်ပြည့်စုံစုံဖြေကြားပေးတဲ့အတွက်မြန်မာတော်ကျေးဇူးတင်ပါတယ်ခင်ဗျာ။